မအောင်ဒီ share တော့ဟာဒီကနေပြီးတော့ကားငယ်ပုံစံဒီကနေပြီးတော့ကားငယ်ပုံစံလေးဆက်လိုက်မယ်ကားငယ်ပုံစံလေးခက်ကြီးကြီးလေးနော်ဒီကားငယ်ပုံစံလေးရပြီးရပြီးသွားလို့ရှိရင်ကားငယ်လေးကိုဘာလုပ်လိုက်မလဲဆက်လိုက်မယ်ဟိုဘက်နဲ့ဒီဘက်နဲ့ okay ပြီးရင်သူ့ရဲ့ဒီအောင်နာလေးမှာဒီ share တော့ဟာဒီလိုပုံစံလေးပေါ့နော်ဒီကနေတော့လာမယ်ဒီဘက်ကနေပြီးတော့လာမယ်ဒီလိုမျိုးလေးဆက်လိုက်မယ်ရေးရပါမယ်နော်ပြီးရင်ဒီကဲဒီနားလေးကနည်းနည်းလေးထုတ်လိုက်မယ်ကားလိုက်မယ်ဟိုဘက်ကိုလည်းကားမယ်ဒီဘက်ကိုကားလိုက်မယ်ပြီးရင်အဲ့ဒါလေးဒီရေတော့အတွန့်လေးတွန့်လေးထည့်လိုက်မယ်နော်လိုင်းတွန့်ငင်းလေးထည့်လိုက်မယ်နော်ဒီဘက်နဲ့ဒီဘက်ကိုဘာလုပ်လိုက်မလဲဆက်လိုက်မယ်ဆက်ဖို့ဒီ share တော့ဒီကနေပြီးတော့ဘောနော်ဒီလိုတရီကန်ပုံစံမျိုးတစ်ခုနှစ်ခုသုံးခုထုတ်လိုက်မယ်နော်ပင်ဒီနားလေးမှာတည်တည်လေးချက်ပြီးတော့ဆက်လိုက်ပါဦးမယ်Okay, ပြီးဒီနေ့နေရာနဲ့ကို cover white ပုံစံမျိုးလေးလိုမျိုးလေးဆွဲလိုက်မယ်ပြီးရင်ဒီထဲမှာမျက်လုံးစံလေးဝိုင်းဝိုင်းလေးတစ်လုံးဒီဘက်မှာလည်းမျက်လုံးစံလေးဝိုင်းဝိုင်းလေးတစ်လုံးနှစ်လုံးပြီးရင်ရီမောနေတာမလို့ဒီရေတော့ပါးစပ်ကလေးကိုခက်ပြည့်ပြည့်လေးရီမယ်ရမယ်နော်ပြီးဒီရေတော့မျက်လုံးစံလေးအစံလေးထည့်မယ်ဒီတော့မှာအစံလေးထည့်မယ်အစံလေးကိုချဲပြီးတော့ဒီရေတော့အမဲရောင်လေးချဲလိုက်မယ်ခံလေးကိုချဲပြီးတော့အမဲရောင်လေးချဲလိုက်မယ် Okay နော်ရမယ်နော်Okay ဒီ share ဒါလေးကဘာလေးဖြစ်သွားလဲဆိုတော့အမကလေးဖြစ်သွားပြီအမကလေးနဲ့ဒီ share ကဘာလေးနဲ့တွဲပြီးတော့တောက်လဲဆိုရင်အေးလေးနဲ့တွဲတာမဟုတ်ဒီကအပေါ်မှာဒီ share ဒီလိုငင်းဆောင်လေးတစ်ဆောင်လေးဆွဲမယ်ပြီးဒီဘက်အချမ်းမှာလည်းဒီ share ကငင်းဆောင်လေးကိုဒီ share ဘယ်ထိဆွဲချောင်းဒီအောက်ထိဆွဲချမယ်နော် Okay ပြီးဒီအနေဒီအနေဘာလုပ်လိုက်မလဲဒီ share ဆက်လိုက်မယ်ပြီးရင်ဒီနေ့ဒီရနဲ့ဘာလုပ်လိုက်မလဲဆက်လိုက်မယ်သူရအဖုံးကလေးဆိုတော့ဒီဘက်ကိုနည်းနည်းလေးခက်ရှိရှိထုတ်ဒီဘက်ကိုလည်းခက်ရှိရှိထုတ်ဘုံမြင်းဖြောင်လေးတည်တည်လေးတက်မယ်ဒီဘက်ကိုလည်းမြင်းဖြောင်လေးတည်တည်တက်အဲ့ဒီမြင်းဖြောင်တစ်ခုနဲ့တစ်ခုဘာလုပ်လိုက်မလဲမြင်းကလေးဆက်လိုက်မယ်ပီတီရှဲတို့ကသူ့မှာဒါလေးအေးဘူးမို့လို့ပိုက်ကလေးတက်မှာပေါ့မြင်းဆောင်ကလေးဒီဘက်မှာလည်းမြင်းဆောင်ကလေးပြီးရင်ဒီဘက်ကိုလည်းမြင်းဆောင်ကလေးဒီဘက်ကိုလည်းမြင်းဆောင်ကလေးတက်တာဗာလေးလည်းပိုက်ကလေးပိုက်လေးကတူနေတဲ့ရှီရှီလေးဆွဲနော်ဒီချက်တူတူလေးပဲဆွဲလိုက်မယ်နော်အဲ့တော့ဒီချက်ဒါလေးကဗာအေးဘူးလဲအေးလဲဆိုရင်ဒီချက်ကိုတောက်တယ်ကိုလာအေးလေးပေါ့နော်ခြိုက်တယ်လို့တောက်ပေါ့နော်မြင်းဆောင်လေးတစ်ခုဒါမြင်းအတဲလေးဖြစ်သွားပြီမြင်းတဲလေးကဒီမှာနှစ်ခုပြီးဒီဘက်ကိုကြာတော့မြင်းဆောင်ကလေးအဆူရမယ်နော်အဲ့ဒါတီရှာဘာဖြစ်လို့ရပြီလဲအယောင်လေးတွေချဲလို့ရပြီ